Mingla Washin, DVB Omian Tan, Jay, Nasa Adrenego Susi Tan Sapiromova. Magura is a Jomune, a nom yap buying a P. Pa Sheyago, Tiginimana Shena Ilama, Second Sita Darin at Busoti, and Atia Jolla Pare, Sejanga, Michu, Piacini Jarello. P. Pa, you are Tidaka and Diaga, DVB go Biovare. Mininga Grega, Yama, Nya Isakan Chaga, Manabaimara, Michu Nirapi, AJ Bello, Milan, Juanwal, the Lesura Group, Matia de Lo, Mila Domine Eja, Wulu Suare. Shane and now you are Nayua Bong, AJ Tonga Jolla, Milan Jungabi, Didagan Bidu, Along Bilu Yabo, Trapi, Tinshaw Nijare, and even when Jen Jiari Gule, a Kuni Duncan be sat out Nijare, look Didagan regap your worry. Magreti Taji Dema, Sedaga, Anna, Tainet, Fifoila, Tianigane, Kune, Natown Nasana Kune, Mila, Tongsa Tianeti, AJ Bong, Tong Down at Nazan Alongo, Second Sitadriga, Michu, Piercy Jabi, the Nayalo and Dinanes, so you know, AJ Bong. Town Shetown, Shea Jaw, Michu Piercy Kangiarello, Data for Myanmar, Jonah Conyanima Topian Tavarishan. Myanmar and Nangalo, Pika, yes, say, Puribakata, Kanzani, Myanmar to Nangan Dari, Ludajan Sanamu Kuni, Yashivone, Myanmar and Yamanang Edrison, Suniwari, Pinle, Porsang Naye, Joban, Domelu, Myanmar and Sanga, Asian, a two Kozalega, Piojalai Bare. Asia Okataye, Mimananga Sanya, Tukuzale, Camoria Nanga Jai Wenji, Brett Sakonha, Jonaila, the Yen Nega, Nibiroma, and see Lemma Ye Tutare, Dinda Lanagai, Kunapone, Dresozema, Pioso Laidalu, a Pika Ye Aperi Ne, Puezitare, Pippi, Estia, Pioiso Winshidu, Bumuji, Sojo, Nyonga, DVB Gupiovare. D. Dresomwego, and see Lemma Ye Tutare, Aperi Pite, Mundi Dip Party, and MSP. Kenya Kansi, KNU, KNLPC, Democracy, a job you can demoro, DGBA, Bo Muda Lumyaye, a poor joke, PNLO, Yakai Lumyaye, party, ALP, Lahu, Democratic CEO, LDU, Ne, Shami Pianle, Tutong E Kansi, Asi, SS Do Deya, Suini Gerawa, Asi, a two Kozalone, Dresong Gere, Dinda Lanakai, Kuna Purema. အာနာသိန်းစစ်ကောင်းဆောင်နဲ့ငင်းငင်းဆွေးနွေးထားတဲ့အဖွဲ့၅ဘွဲ့ပါဝင်ပြီးစစ်ကောင်းစီတက်တွေနဲ့တိုက်ပွဲမဖြစ်တဲ့အဖွဲ့တွေလည်းပါဝင်ပါတယ်မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံဂျာယေးဝင်ကြီးဘရက်ဆာခွန်ဟာဂျွန်လ29ရက်နေ့ကနေဂျွန်လ3ရက်နေ့အထိမြန်မာနိုင်ငံကိုငါးရက်တာခီးစဉ်ရောက်ရှိနေတာလည်းဖြစ်ပြီးနေပြီးတော့မှစစ်ကောင်း
နိုင်ငံငါရဲ့မြန်မာအရေးဆောင်ရွက်ချက်တွေအလုံးမဖြစ်လို့လုံခြုံရေးကောင်စီအနေနဲ့စစ်ကောင်စီကိုအမြန်ဆုံးအရေးယူဖို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးကိုယ်စားလှယ်သောမတ်စ်အန်ဒရူးကတိုက်တွန်းတောင်းဆိုလိုက်ပါတယ်မြန်မာနိုင်ငံမှာလူခွင့်ရေးချိုးဖောက်ခံရပြီးတေဆုံခဲ့ရတဲ့ကလေးတွေရဲ့အရေးအတွက်ဟာထိုင်းလန့်စရာကောင်းအောင်များနေတယ်လို့လဲဆိုပါတယ် ကျွန်တော်26ရက်နေ့ကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာရှိတဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီမှာမြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေတွေနဲ့ပတ်သက်လို့အစီရင်ခံပြောကြားလိုက်တာလည်းဖြစ်ပြီးစစ်တပ်အာဏာသိမ်းမှုရဲ့နောက်ဆက်တွဲအဖြစ်မြန်မာနိုင်ငံကကလေးငယ်အမြောက်အများလူခွင့်ရေးချိုးဖောက်ခံရတာနဲ့အကြမ်းဖက်မှုခံခဲ့ရတဲ့အပေါ်မှာမြန်မာစစ်တပ်ကလုံလုံလည်လည်တာဝန်ရှိတယ်လို့သောမ
ဒီကလေးတွေဟာရိုက်နဲ့ခံရတာဒါနဲ့ဖြက်ခံရတာအထိုးခံရတာစလိတ်မီနဲ့တိုးခံရတာလက်သေးခုံတွေခွာခံရတာသွားရီအနုတ်ခံရတာအတင်အာရမတံပေးခံရတာတပ်ဖြက် ပြင်မဲ့ပုံစံမျိုးချိန်ချောက်ခံရတယ်နဲ့လိမ်မိုင်းဆိုင်ရာစော်ကားခံရတာတွေကိုခံစားခဲ့ရတယ်လို့လည်းပြောပါတယ်။ဒီကျူးလူမှုတွေကိုအမြန်ဆုံးအရေးယူဆောင်ရွက်ဖို့ပြက်ကွက်နေတာဟာမြန်မာနိုင်ငံမှာလူသားချင်းစာနာမှုအကြက်တဲကိုပိုပြီးဆိုးဝါးမဲ့အနေနဲ့ရင်ဆိုင်နေရတယ်လို့လည်းသောမတ်စ်အန်ဒရူးကပြောကြားပါတယ်။အခုဒီတနေ့အတွင်းမှာပဲကလေးငယ်ပေါင်း 3,000 လောက်ဟာပုံမှန်ကာကွယ်ဆေးမထိုးနိုင်တဲ့အတွက်ကာကွယ်နိုင်တဲ့ရောဂါတွေနဲ့သေဆုံးနိုင်ွယ်ရှိနေပြီး Coalition could consider targeting the Myanmar Foreign Trade Bank, for example, or Myanmar Oil and Gas Enterprise. It could also deprive the military of access to the international banking system. ဂျူနာတရနေ့တရက်ထဲဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်အယောက် 80 နီးပါးလောက်သေဆုံးခဲ့တယ်လို့မြို့သားညညရေးဆိုအန်ယူဂျီကထုတ်ပြန်ပါတယ်။ထိခိုက်ဒဏ်ရာရရှိတဲ့သူအရေအတွက်ကိုတော့ 9 ယောက်လောက်ရှိခဲ့တယ်လို့ဆိုပါတယ်။
ကျွန်တော်6ရက်နေ့အထိတလတာကာလအတွင်းမှာစစ်ကောင်စီဘက်ကအယောက်2000ကျော်တေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ခုခံတွန်းလှန်စစ်တနစ်တာကာလအတွင်းစစ်ကောင်စီတပ်သားတပေါင်းခွဲနီးပါးတေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူအယောက်4000ရှစ်ကျော်ထိရှိခဲ့တယ်လို့ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကလည်းထုတ်ပြန်ထားပါတယ်။ ဒါဟာပြီးခဲ့တဲ့2022ခုနှစ်ဇွန်လ10ရက်နေ့ကနေဒီနေ့2022ခုနှစ်မေလ7ရက်နေ့အထိစုဆောင်ရရှိထားတဲ့အချက်လက်တွေအရဖော်ပြထားခဲ့တာဖြစ်ပြီးမြန်မာပြည်အနှံ့တိုက်ပွဲတွေမှာတပ်ဖွဲ့ဝင်သေဆုံးဒဏ်ရာရရှိမှုအခြေအနေတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့သတင်းထုတ်ပြန်တာမရှိပါဘူး။ဒါပြင်စစ်ကောင်စီရဲ့အစိုးဆုံးအကြံဖက်တာခံခဲ့ရတဲ့ဇဂိုင်းတိုင်းနဲ့မကွေးတိုင်းတွေကမ
Australia အစိုးရကိုလည်းထိရောက်တဲ့လှုပ်ဆောင်မှုပြုလုပ်ဖို့တွန်းအားပေးတဲ့အနေနဲ့ဆရာနာရှင်စန့်ကျင်ဆန္ဒပြပွဲတစ်ခုကိုမဲဘုံမြို့လေလူစီကားရာ Federation ရင်ပြင်မှာဒီကနေ့ဇွန်လ2ရက်နေ့မှာပြုလုပ်ခဲ့ပါတယ်အရင် Morrison အစိုးရဟာမြမအရေးကိုကင်တွဲပုံအားနည်းခဲ့တာကြောင့်မလို့ဒီနေ့ရွေးကောက်ပွဲကနေအာဏာပြန်ရလာတဲ့လေဘာအစိုးရကိုမြမစစ်ကောင်စီအပေါ်ပြင်းထန်တဲ့ဒဏ်ခတ်မှုတွေပြုလုပ်ဖို့မြမပြည်သူတွေအတွက်ဓာတ်ရိုက်ကူညီဖို့တွန်းအားပေးတဲ့အနေနဲ့ဒီကနေ့လှုပ်ရှားခဲ့တာလို့ NUG CR Page Support Group Australia ပွဲစီစဉ်သူတွေကပြောပါရယ်ဒီဘွဲမှာမြမအရေးထောက်ခံအားပေးတဲ့ဩစတြေးလျသံအမတ်ဟောင်းတွေ Victoria လွတ်တော်အမတ်တွေတက်ရောက်အမှာစကားပြောကြားခဲ့ကြပြီးအခုလေပါအစိုးရလက်ထက်မှာ NUG အစိုးရနဲ့ပုံမထိတွေ့ဆက်ဆံရေးစစ်ကောင်စီရဲ့ဆရာဇဝတ်မှုတွေကိုအရေးယူနိုင်မှုကူညီဆောင်ရွက်ပေးသွားမယ်လို့လေပါပါတီလွတ်တော်အမတ်တွေကအားပေးသွားခဲ့ပါတယ်ဒီကနေ့လှုပ်ရှားမှုမှာမဲဘုံမျိုးကတိုင်းရင်းသားတွေ၊ကျောင်းသားလူငယ်တွေအပါအဝင်လူအင်အားတရာဝန်းကျင်လောက်ပူးပေါင်းပါဝင်ခဲ့ကြပြီးဆရာနာရှင်စန့်ကျင်ရေးတည်တခြင်းတွေတည်ဆိုကာကြွေးကြော်တန်တွေနဲ့တောင်းဆိုဆန္ဒပြခဲ့ကြတာပါရှင် DVB ရုံးမြင့်တန်ကြားရဲ့နောက်ဆုံးသတင်းလေးကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်